ကျားတယ်နောက်ဘက်ကတင်းတယ်မဆားမတွေးကကြက်ရင်းတယ်လက်မိမေကဖန်ဆင်းတယ်လက်သမီးတွေတပါကျွန်တော်ရှေ့မှာတက်ဆင်းတယ်ချက်ချင်းပဲကလိုက်ကြည့်မိတယ်သူရဲ့လာမှာမျောပါစိတ်ထဲမှာလည်းရေယူမိရင်ဘသူလဲမြတ်မှာပြောတာခုခုချင်းခေါင်းလေးငုံနဲ့သူပဲမြတ်တာပေါ်တာစိတ်ကူးထဲမှာတဲပုံလေးကိုသူဆွဲကြတာပေါ်ကွာချင်းပတ်ထက်ကချစ်စုကိုအတကူးနဲ့တင်းကောဟာတမလုံးနဲ့သူ့ကိုချစ်တာအသက်လူတဲ့
치면 네 통아야. 看你呀没诺边穿来是我对面那里苦苦几个的怕等啊crush你姐爹妈没动也准偷偏没管到底一片别人啊苦几米的讲话对他们那说你怕不满谁瑞现在啊不差没等他看你的没眼拉个因为嘛不抓嘞老家公没嘛的痛现在高瑞说他嘞现在高瑞没理个看为我过不完呗那边的没眼几个你对的第一眼嘛现在说的是高瑞两个逼着来那么细节嘛第六波让你看来是个你们细节嘛那个啊现在今年来没TVC节嘛是不我嘛多大的嘛 拿路谁得保证？这水里卖茶的没马路，谁得保证？不罗马那个车嘛，内部飘路，谁得保证？